မြန်မာအချစ်တဲ့ရှောင်းတန်နေမစ္စတာရှောင်းတန်နေလို့ဆိုလိုက်ရင်ဒေါအောင်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးဩစတြေးလျနိုင်ငံသားဘောဂဗီရပါမုခစစ်တပ်ကအာဏာသိမ်းပြီးနောက်နှစ်နှစ်နီးပါးကြာထောင်သွင်းအကျဉ်းချခံခဲ့ရသူလို့နိုင်ငံရေးစိတ်ဝင်စားသူမြန်မာတွေသိရှိကြမိထင်ပါတယ်ဒါထက်ပိုသိချင်လို့ကိုယ်ကခောက်ကြည့်လိုက်ရင်ဝီကီပီးဒီးယားကနေရှောင်းတန်နေရဩစတြေးလျနိုင်ငံစစ်ဒနီမြို့စင်ကြီးဘုံမှာမွေးဖွားပြီးမက်ကွာရီတက္ကသိုလ်ကနေဘောဂဗီရပွဲနဲ့ပါရဂူပွဲရရှိခဲ့သူတူမက်ကွာရီတက္ကသိုလ်ရဲ့ဂုံနူးဆောင်ပါမုခစသဖြင့်ကိုသိထားတာထက်နည်းနည်းပိုသိရပါမယ်မစ္စတာရှောင်းတန်နေရအကျဉ်းဆံကာလရပ်ပေါင်း650ကျောင်း unlikely prisoner လို့ခေါင်းစဉ်ပေးစာအုပ်ရေးခဲ့ပါတယ်အဲ့ဒီစာအုပ်ကိုဆရာ AK မိုးကမြန်မာလိုဘာသာပြန်ပြီးသူမတူအကျဉ်းသားလို့အမည်ပေးခဲ့ပါတယ်မြန်မာနိုင်ငံပြည်ပမှာသူမတူအကျဉ်းသားစာအုပ်ထွက်ရှိတာ2024ခုနှစ်ဧပြီဖြစ်ကြောင်းပုံနှိပ်မှတ်တမ်းရသိရပါတယ်မစ္စတာရှောင်းတန်နေကသူထောင်ထဲမှာနေရစဉ်ကလေးကအကျဉ်းဆံကာလအကြောင်းစိတ်ကူးနဲ့စာအုပ်ရေးခဲ့ပြီးသားပါပြီးတော့ဒေါအောင်ဆန်းစုကြည်ရဲ့တိုက်တွန်းချက်ကလည်းစာအုပ်ရေးဖို့တွန်းအားတရက်ဖြစ်ခဲ့ပုံရပါတယ်မစ္စတာရှောင်းတန်နေသူ့ရဲ့အမှုတွေဒေါအောင်ဆန်းစုကြည်စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းဦးကျော်ဝင်းနဲ့စီမံဘဏ္ဍာဒုဝန်ကြီးဦးဆက်အောင်တို့ကိုနိုင်ငံတော်လျှို့ဝှက်ချက်အပ်ဥပဒေနဲ့စစ်ကောင်စီတရားရုံးက2022ခုနှစ်စက်တင်ဘာလ29ရက်နေ့မှာထောင်3နှစ်စီချခဲ့ပါတယ်။အဲ့ဒီနေရာဒေါအောင်ဆန်းစုကြည်နဲ့မစ္စတာရှောင်းတန်နေတို့နောက်ဆုံးတွေ့တဲ့နေ့ပါ။တချိန်ချိန်မှာမစ္စတာရှောင်းတန်နေလူငင်းငွင်းရပြီးဩစတြေးလျပြန်ခွင့်ရမယ်ဆိုတာဒေါအောင်ဆန်းစုကြည်ကသိတာကြောင့်အာဏာသိမ်းမှုနဲ့ဖြစ်ကြောင်းကုံစင်ကဘာတိအောင်ပြောပြဖို့မစ္စတာရှောင်းတန်နေကိုမှာပါတယ်။2022ခုနှစ်နိုဝင်ဘာလ18ရက်နေ့မှာမစ္စတာရှောင်းတန်နဲ့လူငင်းခွင့်ရခဲ့ကဩစတြေးလျပြန်ရောက်ခဲ့ပြီးနောက်သူအကျဉ်းဆံဖြစ်စဉ်တွေကြောင့်စာအုပ်ရေးပြီးစစ်ကောင်စီရဲ့ရက်ဆက်ရုံမှန်မှုတွေကိုကဘာတိအောင်ဖြန့်ချီခဲ့ပါတယ်။အဲဒီစာအုပ်ကိုဖတ်မိတဲ့အခါမစ္စတာရှောင်းတန်နေရနိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ကစီးပွားရေးအကြံပေးခန့်လိုက်မှမြန်မာနဲ့ထိဆက်ခဲ့တာမှုကြောင့်သိရပါတယ်။သူရဲ့မြန်မာနဲ့အဆက်ဆက်ကဟိုးတော်တော်စောစောကလေးကပါမစ္စတာရှောင်းတန်နေရမြန်မာစီးပွားရေးဆိုတာကိုနှစ်ပေါင်း30နီးပါးသူ့ရဲ့ဒီဇိုင်းမမတ်ဆွဲလမ်းမှုဝါသနာလို့ဆိုပါတယ်တက္ကသိုလ်မှာစုံခဲ့တဲ့မြန်မာတငယ်ချင်းတွေနဲ့အတူ1990ပြည့်နှစ်အစောပိုင်းကလေးကမြန်မာဒီမိုကရေစီရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တယ်လို့မြန်မာပြည်ကြောင်းခွဲခြားစိတ်ဖြာဖြစ်လာနိုင်တဲ့အနာဂတ်တွေအတွက်ပြင်ဆင်ပါတယ်မြန်မာစီးပွားရေးလမ်းကြောင်းမှန်ဖို့ရောက်ရေးကမဖြစ်မနေဖြစ်ကိုဖြစ်လာရမယ့်ကိစ္စတစ်ခုလို့မြင်တယ်လို့သူကဆိုပါတယ်ဒေါ်စန်းစုကြည်ဟာစစ်ဆိုးရလက်ထက်မတရားအကြေကျုပ်ကာလ2000ပြည့်နှစ်အစောပိုင်းကလေးက BBC ထုတ်လွှင့်ချက်မစ္စတာရှောင်းတန်ရဲ့မြန်မာစီးပွားရေးအမြင်ကိုနားထောင်ကစတင်သိရှိခဲ့ရပါတယ်။အဲဒီနောက်ရှောင်းတန်ရေးတဲ့မြန်မာစီးပွားရေးအကြောင်းစာအုပ်တွေကိုဖတ်ရှု။အဲဒီနောက် CNN သတင်းဌာနနဲ့အင်တာဗျူးမှာသူအနှစ်သက်ဆုံးဘောဂဗီရပညာရှင်ကမစ္စတာရှောင်းတန်ဖြစ်ကြောင်းထုတ်ဖော်ပြောဆို2010ပြည့်နှစ်မှာဒေါအောင်ဆန်းစုကြည်လွတ်မြောက်ခဲ့ပြီးနောက်သူတို့နှစ်ဦးရဲ့ပထမဆုံးတွေ့ဆုံမှုမှာလေတွေ့တွေ့ချင်းတော်တော်လေးကိုလေပေးဖြောက်ခဲ့တယ်လို့မစ္စတာရှောင်းတန်နေကဆိုပါတယ်။ NLD ပါတီအစိုးရမဖြစ်ခင်ကတည်းကမြမစည်းဝါးရေးကိုဘယ်လိုပြုပြင်ပြောင်းလဲသင့်တယ်ဆိုတာကိုဝိုင်းဝန်းရေးဆွဲတဲ့အတွက်မစ္စတာရှောင်းတန်နေပါဝင်ခဲ့ပါတယ်။2015ရွေးကောက်ပွဲနိုင်ပြီးအစိုးရတရက်ဖြစ်လာတော့ဒေါန်ဆန်းစုကြည်ကသူ့ရဲ့စည်းဝါးရေးအကြံပေးပုဂ္ဂိုလ်ဖြစ်တရဝင်းယာဒူးယူကအချိန်ပြည့်လုပ်ဖို့ကမ်းလှမ်းတဲ့အခါဝမ်းသာအားရပါပဲ။ကျွန်တော်တို့တော့ဒီအလုပ်ထက်ကောင်းတဲ့လုပ်မရှိပါဘူး။စီးပွားရေးပညာရှင်တို့အနေနဲ့အကောင်းဆုံးသောစီးပွားရေး theory ကိုလက်တွေ့ policy တွေအဖြစ်ပြောင်းရမှာကိုယ်တိုင်ပါဝင်ခဲ့ရတယ်။ဒီအခွင့်အရေးကကျွန်တော်တို့လိုပညာရှင်တွေအတွက်ရနိုင်ခဲ့လာတဲ့အခွင့်အရေးကောင်းတစ်ခုပါလို့မစ္စတာရှောင်းတန်ကဆိုပါတယ်။ဆက်လက်ပြီးသူကအာရှတိုက်ရဲ့အစင်းရဲဆုံးပြဿနာအများဆုံးနိုင်ငံတစ်ခုကနောက်ဆုံးပေါက်အာရှကြားတကောင်ဖြစ်လာရေးကြိုးစားနေပုံကိုပါဝင်ကြည့်ရှုခွင့်ရခြင်းမှာဒါတွေကနှစ်ပေါင်းများစွာကျွန်တော်အားစိုက်ခဲ့ရမျှော်လင့်ခဲ့ရတဲ့ကျွန်တော်အိမ်မက်တွေပါနောက်ပြီးအနှစ်နှစ်လလချစ်လာခဲ့ရတဲ့တိုင်းပြည်နဲ့လူမှုပေါ်ကျွန်တော်ပြန်လုပ်ပေးနိုင်တဲ့အခွင့်အရေးတစ်ခုလည်းဖြစ်ပါတယ်။ဒီတော့ဒီထက်ကောင်းတဲ့အလို့ကျွန်တော်တော့မရှိပါဘူးလို့လည်းပြောပါတယ်။ဇီဝရဲ့အကြံပေးပုဂ္ဂိုလ်ဖြစ်လာတော့ဒေါအောင်ဆန်းစုကြည်ရဲ့တခုတည်းသောတောင်းဆိုချက်ကသူ့အကြိုက်သူကြားချင်တာတွေကိုခံမှန်းပြီးမပြောဘူးမစ္စတာရှောင်းတန်နဲ့နားလဲတဲ့အချိန်တိုင်းအမြဲတမ်းအမှန်တိုင်းပြောဖို့တဲ့။အဲ့ဒါကမစ္စတာရှောင်းတန်နဲ့ပြောပြတဲ့ဒေါအောင်ဆန်းစုကြည်ရဲ့ဉာဏ်ပညာကြီးမှုပါပဲ။ဆလဘီမစ္စတာရှောင်းတန်နေကဒေါ်စုရဲ့စီးပွားရေးပညာကကျွန်တော်လောက်မဟုတ်ဘူးဆိုရင်တော့အတော်ကြီးအဆင်မြင်ပါတယ်လွတ်လွတ်လပ်လပ်လဲတွေးနိုင်စွမ်းရှိတယ်
သူ့ရဲ့အားသာချက်ကတော့မြန်မာပြည်မှာဘာတွေကအလုပ်ဖြစ်နိုင်တယ်ဘာတွေကအလုပ်မဖြစ်နိုင်ဘူးဆိုတာကိုသိနေတာပါပဲလို့ဆက်ပြောပြတယ်မစ္စတာရှောင်းတာနေဟာဒေါ်အောင်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးဖြစ်2016ခုနှစ်ကနေ2021အာနာသိန်းတဲ့အချိန်ထိတောက်လျှောက်မြန်မာစီးပွားရေးဝန်ကြီးတွေထိတ်တန့်အရာရှိတွေ NLD ပါတီတွေရဲ့ပညာရှင်တွေတခြားသောမြန်မာခေါင်းဆောင်တွေနဲ့လက်တွဲအလုပ်လုပ်ခဲ့ပါတယ်ပြီးတော့ကမ္ဘာဘဏ်အပြည့်ပြည့်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့အာရှဖွံ့ဖြိုးရေးဘဏ်စားတဲ့နိုင်ငံတကာအဖွဲ့အစည်းတွေနဲ့မြန်မာအစိုးရရဲ့ကိုယ်စားလှယ်အဖြစ်ထိတွေ့ဆက်ဆံရပါတယ်။ဖြစ်ကျင်တယ်လို့ဖြစ်ပြီးစနစ်ကျမှုဘာတစ်ခုမှမရှိတဲ့မြန်မာစီးပွားရေးဟာ NLD အစိုးရလက်ထက်မှာစစ်အုပ်စုဝင်တွေရဲ့ခြေထိုးမှုမျိုးစုံနဲ့အကန့်အသတ်တွေကြား၅နှစ်တာကာလအတွင်းတည်တာတဲ့အရွေးတစ်ခုကိုရောက်ခဲ့တာအလုံးရဲ့မျက်စိရှိတယ်ပဲဖြစ်ပါတယ်။အဲဒါကြောင့်လေ2020ရွေးကောက်ပွဲမှာ2015အနိုင်ရလက်ထက်ပို့တဲ့ပုံအောထောက်ခံမှုတွေနဲ့ပြည်သူတို့ကအာဏာကိုဆက်လက်အနှင်းပါတယ်လာမယ့်အစိုးရတပ်သား9နှစ်တာဟာမြမစည်းဝါးရေးရှေ့သူမြန်မြန်ပြေးတော့မယ်ဆိုတဲ့မျှော်လင့်ခြင်းစရာအခြေအနေပါမစ္စတာရှောင်းတန်ရဲ့စကားနဲ့ပြောရရင်နောက်ဆုံးပေါက်အာရှကြားတကောင်ဖြစ်လာရေးမြမစည်းဝါးရေးဖွံ့ဖြိုးလာမှုမှာမစ္စတာရှောင်းတန်ရဲ့ပညာကင်းရလေကဏ္ဍတရအနေနဲ့ပါဝင်ခဲ့ပါတယ်အဲ့ဒီလိုဖွံ့ဖြိုးမှုအရှိန်ရလာပြီးဖြစ်တဲ့တိုင်းပြည်ကိုစစ်အာဏာယူသတိုက်ကအာဏာသိမ်းလိုက်ပြီဆိုတော့မစ္စတာရှောင်းတန်နဲ့လေမြမပြည်သူတွေလိုပဲဆက်ဆက်ကနားပါတယ်အာနာသိငယ်ရတဲ့နေ့မှာပဲချွေကုံဖျားပုံတော်နဲ့မြမပြာပြန်လည်တောက်ပလာအောင်မှာပါအခုတော့ကျွန်တော်ရင်ကွဲနေပြီဆိုတာလေးကိုကျွန်တော် Facebook စာမျက်နှာမှာတင်လိုက်တယ်လို့မစ္စတာရှောင်းတာနေရဆိုပါတယ်အဲ့ဒီ post ခုထဲနဲ့မကြေနပ်နိုင်တဲ့သူကကျွန်တော်သိဘူးတဲ့သူတွေထဲမှာတသက်အရှိဆုံးနဲ့အကျဉ်းသားတစ်စုံသူတွေကိုမြမပြာမှာတွေ့ခဲ့ရတယ်သူတို့ကဒီထက်ပိုကောင်းတဲ့အခြေအနေတွေနဲ့ထိုက်တန်တယ်လို့နောက်ထပ် post ခုဒေါ်အောင်ဆန်းစုကြည်နဲ့သူတွဲရိုက်ထားတဲ့ဓာတ်ပုံနဲ့သူထက်တင်လိုက်တော့အဲ့ဒီ post ကပေါက်သွားပြီးဒုက္ခကိုလက်ရက်ခေါ်တယ်လို့ဖြစ်ခဲ့တယ်လို့သူကဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီလ6ရက်နေ့မှာမစ္စတာရှောင်းတာနဲ့အဖမ်းခံရပါတယ်2022ခုနှစ်နိုဝင်ဘာလ19ရက်မှာပြန်လည်လွတ်တော့အကျဉ်းသားတို့ကလက်ဆောင်ပေးထားတဲ့ coffee mint အထုပ်ခုံနဲ့လုပ်ထားတဲ့ဆင်ရုပ်လေးကိုအပါတဲ့ကဩစတြေးလျကိုပြန်ခဲ့ပါတယ်ရန်ကုန်လေစိတ်မှာပြည်နေတန်ပေးကြောင်းဖက်ပြတဲ့လဝကအရာရှိကကျေးဇူးပြုပြီးမြမပြေကိုမမုန်းပါနဲ့ဗျာလို့ဆိုတော့ကျွန်တော်မြမပြေသူပြေသားတွေကိုဘတော်မှမမုန်းပါဘူးအခုလဲချစ်တယ်နောင်လဲချစ်နေမှာပါလို့မစ္စတာရှောင်းတာနေကပြန်ပြောခဲ့ပါတယ်မစ္စတာရှောင်းတာနေကမြမပြေသူတွေကိုမမုန်းယုံနေမှာကမြမຫນွေဦးတော်လန်ကြီးမှလည်းသူနိုင်တဲ့ဝန်ကိုထမ်းနေစေဖြစ်ပါတယ်ဟုတ်ကဲ့ပါထွန်းလင်းရဲ့ဆောင်းမကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်